အဲဆိုရင်ညာဘက်ချက်မှာရှောက်ထားမှုအမှတ်စဉ်ရဲ့ appointment letter ဟုတ်ကကျူအာကုတ်အားလုံးပဲမင်္ဂလာပါဒီဗီဒီယိုကတော့ကျူအာကုတ်ရာပြီးသားလူတွေအတွက်ကျူအာကုတ်ကိုပြန်ပြီးတော့စစ်တဲ့နေကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံး Google ကိုတွားပြီးတော့ passport.gov.mm လို့ရိုက်ထည့်လိုက်ပါပြီးရင်တော့မြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးရဲ့တရားဝင် website ထဲကိုရောက်သွားပါလိမ့်မယ်အဲ့မှာညာဘက်တောက်မှာရှိတဲ့ရက်ချင်းစစ်စီရန်ဆိုတဲ့နေရာကိုကလစ်တစ်ချက်နှိပ်လိုက်ပါခဏစောင့်ပြီးတော့ဒီလိုမျိုးခြေနေကိုတွေ့ရပါမယ်အဲ့မှာအမီပါမယ်မှတ်ပုံတင်အမှတ်ပါမယ်ရှောက်ထားမှုအမှတ်စင်ပါမယ်အဲ့ဒီနေရာလေးမှာအကွက်ဖြစ်ရပါမယ်အမီမှာတော့ကိုယ့်ရဲ့နာမည်ဖြစ်မယ်ပြီးတော့မှတ်ပုံတင်အမှတ်မှာကိုယ့်ရဲ့မှတ်ပုံတင်အမှတ်ဖြစ်မယ်အဲ့တော့ရှောက်ထားမှုအမှတ်စင်မှာကျတော့ကျွန်တော် QR ကုတ်စယူတဲ့အချိန်တုန်းကပေးထားတဲ့နံပါတ်တစ်ခုရှိပါလိမ့်မယ်အဲ့ဒီနံပါတ်ကိုထည့်ရမှာပါတကယ်လို့ QR ကုတ်ကိုပွဲစားတွေနဲ့ရှောက်ထားတဲ့လူတွေကကိုယ့် QR ကုတ်ကိုပြန်ပြီးတော့စစ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီပွဲသားတွေစီကဒီရှောက်ထားမှုအမှတ်စဉ်နံပါတ်ကိုတောင်းလိုက်ပေါ့နော်ကျွန်တော်ကကိုယ်တိုင်ရှောက်ထားတာမလို့ရှေ့မှာလည်းဖြည့်ပြီးွားပြီဖြစ်တဲ့အတွက်အဲ့ဒီမှာခဏန်းလေးတွေကိုရိုက်ထည့်ကြမလို့ပဲနဲ့တန်းဖြည့်လို့ရပါတယ်ပြီးရင်တော့ search ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါအဲ့ဆိုရင်ညာဘက်ချက်မှာရှောက်ထားမှုအမှတ်စဉ်ရဲ့ appointment letter ဟုတ်က QR code နံပါတ်ရဲ့နောက်ကိုသွားရမယ့် date ရဲ့အချိန်ရဲ့လေးကိုပေါ်ပြပေးပါလိမ့်မယ်အောက်မှာလဲဆွဲကြည့်လို့ရပါတယ်အဲဒီအဓိကကတော့ QR code ပဲပေါ့နော်အဲဆိုရင်ကျွန်တော်တို့ဘယ်နေ့မှာသွားရမယ်ဘယ်ချိန်သွားရမယ်လဲဆိုတဲ့ဟာကိုဒီမှာပြန်ပြီးတော့စစ်လို့ရပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့မရှင်းတာရှိလို့ရှိရင် comment မှာစာရေးပြီးတော့မေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ